အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ပြောရမယ့်ဖုန်းနှလုံးကတော့တော်တော်လေးစိတ်ဝင်စားစရာပဲအဲ Redmi K40 နဲ့ OnePlus Note 2ဆိုတော့အရင်ဆုံးအနေနဲ့ပြောချင်တာကကိုယ့်လိုဒီ Anico TV ရဲ့ The Best Mirror Phone က2021 season မတည်သေးဘူးဆိုရင်ကျွန်တော်တို့အောက်ကပေးထားတဲ့ link ရဲ့ video လေးကိုတွေ့ကြည့်ဖို့ကျွန်တော်လေးနဲ့တိုက်တွန်းချင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ giveaway အပစ္စည်းတွေအများကြီးပေးမယ့် season လဲပါတည်ရမလို့ပါ။ကဲဆိုတော့ကျွန်တော်တို့အလုံးသိကျင်နေမယ်ထင်တဲ့ Redmi K40 ကြောင့်လည်းစပြောကြတာပေါ့။ Redmi K series ကတော့ထုံးစံအတိုင်း flagship level performance ကိုပေးတယ်ဒီဖုန်းမှာဆိုရင်ကျွန်တော်တို့ Snapdragon 870 ကိုတုံထားတာ။ Performance နဲ့ပတ်သက်လာရဆိုရင်တော့တော်တော်လေး capable ဖြစ်တဲ့ဖုန်းတွေထဲမှာပါတယ်။နောက်ကျွန်တော် gain တွေဆော့မယ်ဆိုရင်လည်း Genshin Impact ကို Graphic Median နဲ့ AC ဆော့လို့ရတယ်။ PUBG New Set တို့ League of Legends Wine Rift တို့ဆော့ရဆိုရင်လည်း Frame Drop မဖြစ်ခင်နဲ့ဆော့နိုင်တယ်။ကျွန်တော် Daily Use တုံးမယ်ဆိုရင်တော့တက်တက်လက်လက်နဲ့ Share ပဲ။ဒါကတော့ပြောကြအောင်မလို့ဘူး။ဆိုတော့နောက်ထပ်ကျွန်တော်တို့ Display ရှိသေးတယ်။သူ့ရဲ့ Display က Samsung ရဲ့ E4 AMOLED Screen ပဲ။ 120Hz Refresh Rate ပါတယ်။နောက်ပြီး 360Hz Touch Sampling Rate ပါတယ်။ဆိုတော့သူ့ရဲ့ 360Hz Touch Sampling Rate က Multi Finger သုံးပြီး Game ဆော့မဲ့သူတွေအတွက် Responsive ဖြစ်ဖြစ်နဲ့အဆင်ပြေစေလိမ့်မယ်။နောက်ပြီးဒီ Display က 1300 Brightness ထိပါလို့အပြင်မှာဖွင့်ကြည့်ရင်အားဆိုင်ပြီးကြည့်ရမှာမလို့ဘူး။ကျွန်တော်တို့အပြင်ရောက်ရင် Phone Display ကိုလက်နဲ့ကပြီးတော့ပြုပြည့်ကြည့်ရတဲ့သူတွေအတွက်တော့ 1300 Brightness ကဟန်ကျတယ်လို့ပြောရမယ်။နောက်ပြီးဒီပေါ်က selfie camera လေးဒီကောင်လေးကကျွန်တော်တို့မြင်မှုသမျှထဲမှာအသေးဆုံးဖြစ်မယ်လို့ထင်တယ်2.76mm ပဲရှိတယ်ဒီ base back ကိုရွှေ့သုံးပေးမယ်ဆိုရင်တော့ကျွန်တော်တို့ display ကိုကြည့်ရတဲ့ viewing experience တော်တော်လေးပိုမိုက်သွားမယ်လို့ထင်တယ်ဒီ selfie camera တိတိလေးရထွက်တဲ့ selfie ပုံတွေကတော့ normal ပဲလင်းနေနေရာမှာရိုက်မယ်ဆိုရင်တော့ပိုပြီးအဆင်ပြေရပါဘောလေဒီနောက်ဖက် camera လည်းအဲ့လိုပဲလင်းအောင်ကောင်းကောင်းရရဆိုရင်တော်တော်လေးဟန်ကြတယ်လင်းအောင်ကောင်းကောင်းမရတဲ့နေရာမှာဆိုရင်တော့သူက contrast တွေblack တွေများပြီးတော့ပုံထွက်တွေကမဲလေးဖြစ်နေရပါလေဆိုတော့ပြောရမယ်ဆိုရင် K40 ရဲ့ကင်မရာဘိုင်းကကောင်းလားဆိုတော့လေအဲ့လိုမကောင်းဘူးဆိုးလားဆိုတော့လေတိတ်မဆိုးဘူးကျွန်တော် normal ပဲ okay နောက်ထပ်ကျွန်တော် battery ကိုဆက်ရအောင် battery အနေနဲ့ကသူ့မှာ 4520mAh ပါတယ် internet video streaming လုပ်မယ်ဆိုရင်ကျွန်တော်တို့တနာယူ 5% 10% လောက်ထိကြာတယ် Genshin Impact ကိုကျွန်တော်တို့နာယူဝက်လောက် graphic median နဲ့ဆော့ကြည့်တော့ကျွန်တော်တို့စုစုပေါင်း 20% လောက်ထိကြာတယ်ဗျာဆိုတော့သူ့ရဲ့ charging speed ကလည်း 33W ပဲပါတယ်ဒါမဲ့လေတခြားသော32W charger တွေထက်သူက5မိနစ်လောက်ပို့ပြီးတော့မြန်တယ်လို့ခံစားရတယ်။သူများတွေကတနာရီလောက်သွင်းရတယ်ဆိုရင်သူက55မိနစ်56မိနစ်လောက်ပဲကြာတာ 0 to 100% ပေါ့နော်။ဆိုတော့ကျွန်တော်ဒီဖုန်းမှာသဘောမကျတဲ့အချက်ဆိုတော့တော်တော်လေးရှာယူရတယ်။ performance display quality မိုက်တယ်။ battery life မစိုးဘူး။ camera ကတော့ကောင်းလည်းမကောင်းဆိုးလည်းမဆိုးတော့မယ်ပဲ။အဲကျွန်တော်သဘောမကျစရာအချက်တစ်ခုတော့ကျွန်တော်တွေ့တွေ့တယ်။အဲ့ဒါကတော့ကျွန်တော် performance ကောင်းတာနဲ့တွဲပြီးပါလာတဲ့နောက်ဆက်တွဲအပူပြဿနာပဲ။ဆိုတော့ကျွန်တော်က Genshin Impact ကို Graphic Median Default နဲ့စားပြီးဆော့ရဲဆိုရင်ကျွန်တော်9W မရောက်ဘူး။ကျွန်တော်တို့မိနစ်20လောက်နေရင်ကိုသူကအပူစပြီးတက်လာတယ်။ဆော့နေတဲ့မြတ် Color Pad လုံးကျွန်တော်အပူကတက်ပြီးတော့ပဲ။ဆိုတော့ဒီဖုန်းကို gain ဆော့ဖို့စဉ်းစားနေရဆိုရင်တော့တခါတည်း cooling fan ကိုပါဝယ်ဖို့စဉ်းစားဖို့အကြံပေးခြင်းနဲ့နောက်ထပ်ကြံပေးနေတာကတော့ကျွန်တော်ဒီနေရာ DM မှာပေါ်လာတဲ့ကုတ်လေးတွေကိုဖုန်းမဖြစ်လိုက်ပါအောင်ဒီဗီဒီယိုလိုက်ကန်ရှယ်လုပ်သွားဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ဆိုတော့နောက်ထပ်ကျွန်တော်တို့ OnePlus Note 2ကြောင်းဆက်ပြောကြရအောင်ဆိုတော့ OnePlus Note 2ရဲ့ဒီဇိုင်းကမြင်လိုက်တာနဲ့ဈေးကြီးပေးဝယ်ရတဲ့ flagship ဖုန်းတစ်လုံးလို့ခံစားရတယ်သူ့မှာတုံထားတဲ့ matte material color finish ပြီးတော့ camera ဆက်ရက်အထိ premium channel လို့ခံစားရတယ်ဗျာနောက်ပြီးတော့သူ့ရဲ့ gain ရတဲ့ရတာ cloud တွေနှိမ့်ရတာတွေရောမိုက်တယ် solid ဖြစ်တယ်သူ့ရဲ့ဒီဇိုင်းက OnePlus 9 series flagship ဒီဇိုင်းနဲ့အတူတူပဲတော်တော်လေးတူတယ်ပေါ့နော်โอเคနောက်ထပ်သူ့ရဲ့ကင်မရာဘိုင်းကိုပြောအောင်သူ့ရဲ့ကင်မရာက overall တော်တော်လေးမိုက်တယ် dynamic range တွေ detail တွေကောင်းတယ် AI ဖွင့်ရရင်တော့နည်းနည်းလေး color saturation လေးတွေတက်လာပြီးတော့ shadow လေးတွေတက်လာတာကိုခံစားရတယ်ဒါမဲ့လည်းသူ့ရဲ့ကင်မရာ indoor ရော outdoor မှာရိုက်ရတာအဆင်ပြေတဲ့ကင်မရာတစ်ခုပါโอเคနောက်ပြီးတော့သူ့ကို against side ရိုက်မယ်ဆိုရင် AI ကဝင်ပြင်တာတော်တော်လေးကြီးရခတ်တယ်လှတော့လှတယ်ဆိုရင်ပဲသူ့ရဲ့ color တွေက saturation တွေတက်လာတယ် HDR တွေတက်လာပြီးတော့ပုံတွေကဆေးဆိုးပန်းရဲ့ artificial တော်တော်လေးဆန်တယ်ကြည့်ရတာတော်တော်လေးအဆင်မပြေဘူးပေါ့လေ ultrawide shot တွေကတော့လက်ခံလို့ရတယ်တခုပဲ anime စကားတွေကလိုပြာတောက်နေတဲ့ကောင်းကင်ဖြစ်အောင်ပြင်မထားဘူးဆိုရင်ပေါ့လေအဲ့ဒါလေးကတော့တော်တော်လေးသဘောမကျဘူး okay နောက်ပြီးတော့ကျွန်တော်တို့ performance ကိုပြောမယ်ဒီဖုန်းက K40 နဲ့တော်တော်လေးဘက်ညီတဲ့ဖုန်းတစ်လုံးလို့ပြောရမယ်သူ့မှာ dimensity 1200 AI ကိုတုံးထားတယ်870နဲ့ရှင်နေဆိုရင်သူမသားကိုမသားလေးပဲပုံမှန်သုံးဖို့လောက်ကတော့တော်တော်လေးအဆင်ပြေတယ်ကြိုက်တယ်လို့သုံးအဆင်ပြေတယ်ဆိုတာမျိုးဒါမှမဟုတ်သူ့မှာပြဿနာတစ်ခုရှိသေးတယ်ကျွန်တော်သဘောကျတဲ့အချက်ကိုပြောနေလို့အဲ့ဒီအဆင်မပြေတဲ့အချက်လေးကိုနောက်ကိုရွှေ့လိုက်မယ်โอเคကျွန်တော်သဘောကျတဲ့အချက်ဆိုတာကအောက်ဆီဂျင် UF ပဲ OnePlus 3နဲ့ Durian ကသူ့ရဲ့ hardware တွေ specification တွေကိုကြိုက်လို့ဆိုတာထဲသူ့မှာတုံးထားတဲ့အောက်ဆီဂျင် UF ကိုကြိုက်လို့ဆိုရင်ပို့ပြီးတော့မှန်တယ်ကျွန်တော်ကိုယ်တိုင်လည်းဒီအောက်ဆီဂျင် UF ရဲ့ fan တစ်ယောက်ပဲကံမကောင်းတာနဲ့ပဲကျွန်တော်တို့ oxygen wet 11.3 မှာ color wet ရဲ့ရိပ်ရောင်နေပါနေရဆိုရင်မဲ့လေခုလက်ရှိတော့ကျွန်တော်ကတော့ချစ်မလျော့သေးပါဘူးထုံးစံတိုင်းမဲ့သူ့ရဲ့ RAM optimization ကောင်းတယ်နောက်ပြီးတော့ UI နေရာလည်း UI ရှင်းနေကြည့်ရတာအဆင်ပြေသေးတယ် okay သဘောမကျတဲ့အချက်တွေကိုပြောပြီးဒ
ီဖုန်းမှာ K40 လို့ပဲ hidden issue ရှိတယ်ဒါပေမဲ့ကျွန်တော်တို့မပူတဲ့ဖုန်းဆိုတော့မရှိဘူးဒါပေမဲ့အဲ့ဒီပူလာတဲ့အပူကိုဘယ်လိုမျိုးမြန်မြန်ဆန်ဆန်ကူရောင်းလုပ်မလဲဆိုတော့အဓိကပဲအဲဒီဖုန်းမှာတော့ကျွန်တော်တို့ cooling system ကောင်းကောင်းမပါဘူးလို့ပြောလို့ရတယ်ဘာလို့ဆိုတော့တစ်ခါပူသွားပြီဆိုရင်တော်တော်နဲ့ပြန်ပြီးမဆင်းတတ်တော့ဘူးဒါတော့သိပြီးသဘောမကျဘူး okay ဒါကတော့ episode 3ပါမကြိုက်တဲ့ချက်တွေတော်တော်လေးရှာခတ်တဲ့ဖုန်းနှလုံးလို့ပြောရင်လည်းမှားမှာမထင်ဘူး brother ရောဘယ်လိုမြင်လဲအောက်က comment ထဲမှာပြောပြသွားပါအောင် okay လာမယ့် January 3ရက်နေ့ကျရင်ကျွန်တော်တို့အားလုံးကဝင်တော်ဖြစ်မယ်လို့ခန့် manager တွေ Xiaomi 11T နဲ့ Realme 8 Pro တို့ကြောင်းပြောကြမယ်ဗျာကျွန်တော်ထုံးစံတိုင်းမယ် Anigo TV ရ Andrew ပါ